အားလုံးပဲမင်္ဂလာပါ Language with me-burmese channel မှာကြိုဆိုပါရစေကျွန်တော်တို့ဒီတစ်ခါလေ့လာမယ့်စကားပြော pattern က subject plus make plus object plus adjective ဆိုတဲ့ပုံစံကိုလေ့လာမှာဖြစ်ပါတယ်ဒီပုံစံလည်းအရင်သုံးများပါတယ်မြန်မာလိုအဓိပ္ပာယ်ဆိုလို့ရှိရင်ကျွန်တော်တို့ဖြစ်အောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီစကားပြော pattern ကိုဘယ်နေရာမှာအသုံးပြုလို့ရသလဲဘယ်လိုနေရာတွေမှာသုံးသလဲဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းကွဲကွဲပြားပြားသိရအောင်ကျွန်တော်တို့နမူနာဝက်ကြလေးနဲ့လေ့လာကြည့်အောင် Okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မြန်မာလိုနေငါကိုအယူလုပ်တယ်နေငါကိုယူအောင်လုပ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ English လိုပြောချင်တယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲ You make me foolish ဆိုတော့နောက်က foolish ကဒါ adjective ဖြစ်တယ်ပေါ့နော် me က object ဆိုတော့you are subject ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ subject make object plus adjective ဆိုတဲ့အပေါ်ဟာပုံစံနဲ့ကိုက်ညီမှုရှိပါတယ် Okay ဟုတ်ပြီဒါဆိုရင်နေငါကိုရှက်အောင်လုပ်တယ်နေငါကိုအရှက်ရအောင်လုပ်တယ်ဆိုတဲ့မြန်မာလို word chart ကိုကျွန်တော်တို့ English လိုဘယ်လိုမျိုးပြောမလဲ She makes me shameful She makes me shameful She makes me shameful နေငါကိုရှက်အောင်လုပ်တယ်သူတို့ငါကိုလန့်အောင်လုပ်တယ်သို့မဟုတ်သူတို့ငါကိုရှော့ရအောင်လုပ်တယ်ဒီလိုမျိုးမြန်မာလိုဝက်ကြောက်ကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် they make us shocked they make us shocked သူတို့ကြောင့်ငါရှော့ရသွားတယ်သို့မဟုတ်သူတို့ငါကိုရှော့ရအောင်လုပ်တယ်လန့်အောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မင်းငါ့ကိုစိတ်ပြတ်အောင်လုပ်တယ်မင်းကြောင့်ငါစိတ်ပြတ်သွားတယ်မင်းငါ့ကိုစိတ်ပြတ်စေတယ်စတယ်ဒီလိုမြန်မာလိုအဓိပ္ပာယ်ရှိတဲ့ဟာကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် you make me disappointed you make me disappointed you make me disappointed မင်းငါ့ကိုစိတ်ပြတ်အောင်လုပ်တယ် you make me disappointed ငါမင်းကိုပျော်အောင်လုပ်ပေးမယ်သို့မဟုတ်ငါမင်းကိုပျော်အောင်ထားမယ်ငါမင်းကိုပျော်စေရမယ်စတဲ့မြန်မာလိုအဓိပ္ပာယ်ရှိတဲ့ဝါကျကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် I make you happy I make you happy I make you happy ငါမင်းကိုပျော်အောင်လုပ်ပေးမယ်မင်းငါကိုဝမ်းနည်းအောင်လုပ်တယ်မင်းကြောင့်ငါဝမ်းနည်းသွားတယ်သို့မဟုတ်မင်းငါကိုဝမ်းနည်းစေတယ်စတဲ့မြန်မာလိုအဓိပ္ပာယ်ရှိတဲ့ဒီလိုဝါကျကိုကျွန်တော် English လိုပြောမယ်ဆိုရင်You make me sad. You make me sad. You make me sad. မင်းငါကိုဝမ်းနည်းအောင်လုပ်တယ်။ Okay ဆိုတော့ကျွန်တော်တို့ don't make plus object plus adjective ပုံစံကိုထပ်ပြီးတော့လေ့လာကြည့်အောင်ဒါကတော့အောင်မလုပ်ပါနဲ့ဖြစ်အောင်မလုပ်ပါနဲ့ဆိုတဲ့ပုံစံဖြစ်ပါတယ်မြန်မာလိုအဓိပ္ပာယ်ရှိတယ်ပေါ့နော်အောင်မလုပ်ပါနဲ့ဆိုတော့ကျွန်တော်တို့ဒါကိုနမူနာဝက်ကြလေးတွေနမူနာ sentence လေးတွေနဲ့လေ့လာကြည့်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကလေးကိုကြောက်အောင်မလုပ်ပါနဲ့ကလေးကိုကြောက်အောင်မလုပ်ပါနဲ့ကလေးကိုလန့်အောင်မလုပ်ပါနဲ့စားတဲ့မြန်မာလို sentence ကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် Don't make the child afraid Don't make the child afraid so afraid ကကြောက်တော့ဆိုတဲ့ adjective ဖြစ်ပါတယ် the child ဆိုတာတော့ object ပေါ့နော်ဆိုတော့ကျွန်တော်တို့အပေါ်မှာ don't make plus object plus adjective ဆိုတဲ့ပုံစံနဲ့ကိုက်ညီမှုရှိပါတယ် don't make the child afraid ကလေးကိုကြောက်အောင်မလုပ်ပါနဲ့ကလေးကိုကြောက်အောင်မချောက်ပါနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သူမကိုဝမ်းနည်းအောင်မလုပ်ပါနဲ့သို့မဟုတ်သူမကိုဝမ်းမနည်းစေနဲ့စတဲ့မြန်မာလိုအဓိပ္ပာယ်ရှိတဲ့ဝါကျကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် Don't make her sad Don't make her sad Don't make her sad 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 ဆိုတာ adjective ဖြစ်ပါတယ်ဝမ်းနည်းသောဆိုတဲ့ adjective ဖြစ်တယ် her ကတော့ object ဖြစ်တယ်ဆိုတော့ကျွန်တော်တို့အပေါ်က don't make plus object plus adjective ဆိုတဲ့ပုံစံနဲ့လည်းကိုက်ညီမှုရှိပါတယ် Don't make her sad သူမကိုဝမ်းနည်းအောင်မလုပ်ပါနဲ့ငါကိုရိုင်းအောင်မလုပ်နဲ့ငါကိုရိုင်းအောင်မလုပ်နဲ့
English လို့ပြောမယ်ဆိုရင် don't make me rude don't make me rude ငါ့ကိုရိုင်းအောင်မလုပ်ပါနဲ့ don't make me rude ငါ့ကိုရိုင်းအောင်မလုပ်နဲ့မိဘတွေကိုစိတ်ဆင်းရဲအောင်မလုပ်နဲ့သို့မဟုတ်မိဘတွေကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့စတဲ့ဒီလိုအဓိပ္ပာယ်ရှိတဲ့မြန်မာလိုဝေကြကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် don't make your parents unhappy ဆိုတာဒါမပျော်ရွှင်တော့စိတ်ညစ်တော့စိတ်ဆင်းရဲတော့ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒါ adjective ပုံစံပေါ့နော် your parents ဆိုတာ object ပေါ့အပေါ်စကားပြော pattern နဲ့ကိုက်ညီမှုရှိတယ်ဆိုတော့ don't make your parents unhappy မင်းမိဘတွေကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့မင်းမိဘတွေကိုစိတ်မဆင်းရဲစေနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ငါ့ကိုပြာများအောင်မလုပ်နဲ့ငါ့ကိုပြရခန့်အောင်မလုပ်နဲ့စသဖြင့်ဒီလိုမျိုးမြန်မာလိုအဓိပ္ပာယ်ရှိတဲ့ဝေကြကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် don't make me frantic don't make me frantic don't make me frantic ငါ့ကိုပြာများအောင်မလုပ်နဲ့Okay ဒါဆိုဟုတ်ပြီကျွန်တော်တို့နောက်ဆုံးစကားပြောတစ်ခုအနေနဲ့ is better to plus by infinitive ဆိုတဲ့ပုံစံကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒီစကားပြောပုံစံဟာအရန်အသုံးများပါတယ်မြန်မာလိုအဓိပ္ပာယ်ကတော့အဲ့ဒါလုပ်ရင်ပိုကောင်းတာပေါ့အဲ့ဒီအရာဆိုရင်တော့ပိုကောင်းတာပေါ့ဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဒါဆိုရင်ကျွန်တော်တို့နမူနာဥပမာဝေကြလေးနဲ့လေ့လာကြည့်အောင် Okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မြန်မာလိုမင်းရဲ့ပြိုင်ဘက်အကြောင်းကိုသိရင်ပိုကောင်းတာပေါ့ဒါကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် it's better to know about your rival it's better to know about your rival it's better to know about your rival မင်းရဲ့ပြိုင်ဘက်အကြောင်းကိုသိရင်ပိုကောင်းတာပေါ့ဒီနေရာမှာကျွန်တော်တို့ rival ပေါ့နော် RIVAL rival ဟာကျွန်တော်တို့ပြိုင်ဘက်ဆိုတဲ့နေရာမှာဘယ်လိုနေရာမှာအသုံးပြုတယ်လဲဆိုတော့ကျွန်တော်စီးပွားရေးပြိုင်ဘက်အနေမှာအသုံးပြုတယ်ပြီးတော့အခြေရနဲ့ပတ်သက်ပြီးတော့ပြိုင်တဲ့အခါမှာလည်းကိုယ့်ရဲ့ပြိုင်ဘက်ကို rival လို့သုံးလို့ရတယ်နောက်တစ်ခုကနိုင်ငံရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေမှာလည်း rival လို့အသုံးပြုလို့ရပါတယ်ဆိုတော့ it's better to know about your rival မင်းရဲ့ပြိုင်ဘက်အကြောင်းကိုသိရင်တော့ပိုကောင်းတာပေါ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့အဆုံးသတ်လိုက်တာကပိုကောင်းတာပေါ့တို့အဆုံးသတ်လိုက်တာပိုကောင်းမယ်ထင်တယ်ဆိုတော့မြန်မာလိုအ내အဓိပ္ပာယ်ရှိတဲ့ဝေကြကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင်It's better to be over. It's better to be over. ငါတို့အဆုံးသတ်လိုက်တာပိုကောင်းတယ်ဆိုတော့ to be over ဆိုတာဘယ်နေရာမှာသုံးသလဲဆိုတော့ကျွန်တော်တို့လူတစ်ယောက်နဲ့တစ်ယောက်ပေါ့နော်ဟိုအခြေအရာမှာပဲဖြစ်ဖြစ်ကိစ္စတစ်ခုခုပဲဖြစ်ဖြစ်ဒီကိစ္စကိုအဆုံးသတ်လိုက်ကြမယ်ဒါမှမဟုတ်လည်းအခြေအရာဆိုလို့ရှိရင်လည်းမင်းနဲ့ငါနဲ့ relationship ကိုရပ်လိုက်ကြမယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်ဆိုတော့ it's better to be over ဆိုတော့ဒီကိစ္စကိုဒါမှမဟုတ်လည်းဒီအခြေအနေကိုတို့အဆုံးသတ်လိုက်တာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သူမကိုမေးလိုက်တာပိုကောင်းတယ်သူမကိုမေးလိုက်တာပိုကောင်းတာပေါ့ It's better to forget her It's better to forget her သူမကိုမေးလိုက်တာပိုကောင်းပါတယ် It's better to forget her သူမကိုမေးလိုက်တာပိုကောင်းတာပေါ့တေတာကပိုကောင်းတယ်တေတာကပိုကောင်းတာပေါ့ It's better to die It's better to die တေတာကပိုကောင်းတယ်ဆိုတော့ဒီ It's better to die ကိုကျွန်တော်တို့ဘယ်လိုချိန်နေမှာသုံးသလဲဆိုတော့လူတစ်ယောက်ကမိမိရဲ့ဘဝမှာအရန်အကျက်တဲတွေများနေတယ်အရန်အကျက်တဲတွေဖြစ်နေတယ် stress တွေအရန်များနေတယ်ဆိုတော့ခါမျိုးမှာ It's better to die တေလိုက်တာမှပိုကောင်းသေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နိုင်ငံခြားသွားတာကပိုကောင်းတာပေါ့နိုင်ငံခြားသွားတာကပိုကောင်းတယ် It's better to go abroad It's better to go abroad နိုင်ငံခြားသွားတာကပိုကောင်းတာပေါ့ဆိုတော့ကျွန်တော်ဒီကာလမှာဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတွေတော်များများကဒါနိုင်ငံခြားကိုထွက်ဖို့တာဆူနေကြတာများတယ်ပေါ့နော်ဆိုတော့တစ်ဖက်လူကိုအကြံပေးခြင်းတယ်ဆိုလို့ရှိရင် It's better to go abroad နိုင်ငံခြားသွားတာပိုကောင်းပါတယ်နိုင်ငံခြားသွားတာပိုကောင်းတာပေါ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်